စစ်ကောင်စီရဲ့ဂျမ်ဘက်ဖြိုခွင်းမှုတွေကြောင့်အနှဲငယ်အာယုံနေခဲ့တဲ့ရန်ကုန်မြို့ကဆန္ဒပြပွဲတွေကမတ်လအစကနေစပြီးပြန်လည်နှုတ်ထလာခဲ့ပါတယ်။လူငယ်တွေကရခိုင်ကလိုတနေရာထဲမှာရက်တက်ပြီးအထံဆန္ဒပြကြတာမျိုးမဟုတ်ပဲရုတ်တရက်လူစုပြီးပျောက်ကြားဆန္ဒပြမှုအနေနဲ့လှုပ်ရှားနေကြရပါတယ်။စစ်ကောင်စီကိုမုံတီးစိတ်တွေပြည့်နေတဲ့ပြည်သူတွေကတပိတ်လံကိုတွေ့တာနဲ့အပြေးဝ
TNA! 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 TN